ကဲဒီနေ့တော့ Oppo ရဲ့ Athetra 4 A3X Performance Meet Durability ဆိုတော့ဘယ်လောက်ထိအကျန်းခံလဲကျွန်တော်တို့ Drain Limitation နဲ့ထိုးခွဲပြမယ်ကားနဲ့ပါတက်ချိန်မယ် My Tech မြန်မာပရိသတ်ကြီးအားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဖုန်းကြော်သူပါတကယ်လို့ဒီဗီဒီယိုလေးသဘောကျရဆိုရင် Like Love နဲ့ Share လုပ်ပြီးတော့ကျွန်တော်တို့ Support လုပ်လို့ရပါတယ်ဆိုတော့ကတော့ Oppo A3X ရဲ့ First Impression နဲ့ Showcase Video လေးပါပရမဆုံးဒီဇိုင်းမိုင်းကိုကြည့်မယ်ဆိုရင်ဒီဖုန်းလေးကလေအထူးနဲ့လေချင်းဒီလောက်ပဲရှိတယ်ဒါလက်ထက်ပေါ့ပေါ့ပါတန်းတောင်းတက်တာဖြစ်တယ်ဆိုရဲအနေအထားတစ်ခုသူ့မှာ Ocean Blue နဲ့ဒီ Nebula Red ဆိုပြီးတော့2ရောင်ရမယ်သူ့ရဲ့ဒီအနောက်ဘက်ကုံစင်လေးကအဆင်ပြေလက်စီရသိမ့်မထင်ဘူးလက်ထဲမှာမချုံဘူးအဲ့တော့ Cover မထက်ပဲနဲ့ဒီမျိုး Raw Plain ကိုင်မယ်ဆိုရဲလူတွေအတွက်မိုက်တယ် Display အနေနဲ့ကတော့ 6.67 inch HD Plus အဲ့တော့မှ Punch Hole လေးနဲ့လာတယ် Maximum Peak Brightness က1000 nits ထိဆိုတော့နေအောင်အောက်မှာမြင်တော့မြင်ရတာပေါ့နော် HD Plus Resolution နဲ့ LCD ဖြစ်နေရတော့ပဲပြောစရာရှိမယ်ဒါမဲ့တော့သူ့ LCD ကတော်တော်လေးကို color မှန်တဲ့ထင်မှာပါတယ်ဥပမာအရင် iPhone တွေ LCD နဲ့လာခဲ့တယ်ဆိုပေမဲ့ကြည့်ရတာ color protection မှန်သလိုလीအဲ့လို vibe မျိုးဒီကောင်းစရာရတယ်ဒီမှာကျွန်တော်မိတ်ဆွေအများစုစိတ်ဝင်စားတာဖုန်းတစ်လုံးရဲ့ performance ဆိုလည်းမမှားဘူးဒီကောင်းရဲ့ performance က Snapdragon 6S Gen 1သုံးပေးထားတယ်ဒါက Snapdragon 4 Gen 1လောက်လည်းမနိုင်ဘူးသိရမလား heavy high performance မဟုတ်ဘူးဆိုရင်တော့ normal use သမားတွေတို့ကတော့အနည်းငယ်အဆင်ပြေနိုင်တယ်မျက်စိထဲမြင်လွယ်အောင်ထပ်ပြောပြရင် AnTuTu Score 2000ရောက်ရထားတယ်အဲ့တော့ day to day normal text တွေတော့အဆင်ပြေတယ် showcase လည်းဖြစ်နေတော့ကျွန်တော်တို့ပြောရမယ်ဆိုရင် Snapdragon 4 Gen 1လိုမျိုးတွေတွန်းတုံးတာတက်ဆိုင်တော့မိုက်တယ်ပေါ့နော်တကယ်လို့မိတ်ဆွေက Mobile Legends ဆော့မယ် Facebook YouTube နဲ့ Web Browsing ဖုန်းပြောပါညာပေါ့နော်အဲ့လို normal use တွေအသုံးများတဲ့လူတွေဆိုရင်တော့ဒီကောင်းရဲ့ performance ကဘာမှအပြစ်ပြောစရာရှိမှာမဟုတ်ဘူးတကယ် high performance gaming တကယ်ဆော့မယ်ဆိုရင်လူရလေဒီဖုန်းမျိုးမရွေးမှာသိကြပါတယ်ကိုက Oppo ဖုန်းလေးကြိုက်တယ် normal day to day use case တွေမှာ high spec လေးမမတ်ဘူးဆိုရင်ဒီကောင်လေးကအဆင်ပြေနိုင်တော့တယ်ဒီ Oppo A3X မှာ battery 5000 mAh ပါတယ်အားပြန်သွင်းမဲ့ဆိုလဲ 45W super volt flash charging ပါညာပေါ့နော်အဲ့တော့အားသွင်းလဲတော်တော်လေးမြန်တဲ့ထင်မှာပါတယ်ကျွန်တော် 9W လောက်သွင်းလိုက်မယ်ဆိုရင်ဖုန်းရဲ့အား 2W လောက်ပြည့်နေပြီ Oppo ပြောထားတော့အစဆုံးကို55မိနစ်နဲ့ပြည့်မယ်ပေါ့နော်ကျွန်တော်စမ်းသွင်းကြည့်တော့လဲ10မိနစ်20ဆိုတော့မဆိုးပါဘူးဒါမီအားအတက်ကြပါညာ variation တော့ရှိတာပေါ့ပြီးတော့ကျွန်တော် first impression သုံးကြတော့လောက်ဒီကောင်လေး battery ခံတဲ့ထင်မှာပါတယ်အပြော Oppo ကြွယ်ထားတာသူ့ရဲ့ battery health capacity က4နှစ်လောက်သုံးပြီးရအောင် 80% အောက်မကျဘူးပြောချင်တာကဗျာကျွန်တော်တို့ normal ဒီတိုင်းသုံးနေမဲ့လူတယောက် gain နေလို့ heavy နေတိုင်းဆော့နေရမျိုးတည်မလား high demand အရင်ကြီးမဖြစ်နေဘူးဆိုရင်ဘယ်လိုပဲဖြစ်အနည်းငယ်များဒီကောင်3-4နှစ်နေတဲ့ဒီ battery လဲစရာမလိုဘူးအဲ့လို maintain ဖြစ်နိုင်တယ်ပေါ့ဒါကလည်းအခုနောက်ပိုင်းဒီလို phone company တွေအဲ့လိုမျိုး battery health ကြာကြာခံအောင်လုပ်နိုင်လာတာကျွန်တော်တို့အများကြီး appreciate ဖြစ်တယ်ဒါပြကျွန်တော်တို့ camera ပိုင်းကြည့်အောင်ပဲတရားတော့ဒီလိုပါသူ့မှာ main camera 8 megapixel နဲ့ finger brightness detection sensor ဆိုပြီးတော့နှစ်ခုပါတယ်အရှိတ်ဘက် selfie camera တော့ 5 megapixel ပေါ့လေဒါကဒီလိုမျိုး camera အသားပေးမဟုတ်တဲ့ mid range phone နည်းနည်းဈေးပင်တဲ့ phone တစ်လုံးတွေရဲ့ထုံးစံလို့တော့မှကျွန်တော်တို့ပြောလို့ရတယ်ပေါ့နော်ကျွန်တော်စမ်းသုံးကြရတော့လေ lighting လင်းအောင်ကောင်းကောင်းရမယ်ဆိုရင်တော့ပုံထွက်လေးအဆင်ပြေတယ်လက်ခံလို့ရတယ်ဒါပေမဲ့ lighting support အားနည်းလာမယ် challenging ဖြစ်လာမယ်ဆိုရင်တော့သိရတိုင်းပေါ့နော်noise တွေပို့ထားလာမယ် overall quality ကျလာမယ်ပေါ့ overall sharpness အရောပေါ့အရှိတ်ဘက် selfie camera လည်းထိုးနေကောင်းမယ်ဒါကကင်မရာအသားပေးထုတ်ထားလည်းမဟုတ်ဘူးအဲ့လိုဈေးနည်းနည်းတင့်အောင်လည်းလုပ်ထားတာဖြစ်တဲ့အတွက်သူ့ရဲ့ပုံထွက်နမူနာတွေကိုတော့မိတ်ဆွေတို့ပဲကိုယ်တိုင်ကြည့်လိုက်ပေါ့နော်တကယ်လို့လက်ခံနိုင်တဲ့သဘောကျရဆိုရင်တော့ဒီ phone ကမိတ်ဆွေတို့ပဲ software ဘိုင်းအနေနဲ့ဆိုတော့ဒီ Oppo A3X မှာ14 ခန်းနှစ်ခု Android 14 and ColorOS 14 and လာတယ်RAM storage ကတော့ 4128 ပေါ့ကိုက 4GB RAM နဲ့မလောက်ရင်နောက်ထပ် 4GB virtual တိုးပြီးတော့ total 8GB တော့သုံးလို့ရမယ် audio အသားထွက်ပိုင်းကတော့ mono speaker နဲ့ဒါပေမဲ့ထုံးစံတိုင်းပေါ့နော်အခု trend ဖြစ်နေတဲ့အတိုင်းသူ့မှာ max volume 300% ထိပြောချင်တာတရားရခိုင်နှုန်းသူ့ neck ကိုဟာထက်သုံးစားပေါ့နော်အဲအဲ့လိုမျိုး boost လုပ်ထားတဲ့ function ပါတယ်အဲ့တော့ကိုကကို phone speaker အသံထွက်သိပ်မကျဲမှာ outdoor အပြင်သွားတဲ့အချိန်တွေမှာအသံသိပ်မကျအောင်မှာသိပ်စိုးရင်ကြမလို့တော့ဒီ trend ကအလုပ်ဖြစ်လာဆိုရင်မိတ်ဆွေတို့ကဒီတဲ့နဲ့ဖုန်းလဲဝယ်ချင်တယ်တချင်းကိုလည်းကြဲကြဲတက်နိုင်တယ်များဖွင့်ကျင်တယ်ဆိုတဲ့လူတွေအတွက် company တွေကဒီလို approach လုပ်လိုက်တယ်လို့တော့မြင်တယ်။ demand ရှိလို့လည်းဒီလို supply နေဖြစ်လာတာလေ။ကျွန်တော်ဒီ A3X ရဲ့အတန်ထွက်ပိုင်းကိုလည်းဖွင့်ပြပေးမယ်။မိတ်ဆွေတို့အပြင်အတိုင်းကြားချင်ဆိုရင် netjet down မှာ headphone တစ်ခုခုနဲ့နားထောင်ကြည့အခုကြားကြတဲ့အတိုင်းပဲပေါ့နော်သူ့ဟာ mono speaker ဆိုပေမဲ့အပန်ထွက် quality တော်တော်လေးကောင်းနေတယ်မှာပါတယ်ပြောချင်တာဝဲဆွဲဆုပ်ပြက်နေတယ်သိမလားအဖြစ် mono speaker ရဲ့အဲ့တော့မှ300 ထိ shout boost ပြီးတော့အဲ့လိုမျိုး
အဲ့လိုမဟုတ်ဘူးဆိုးဘူးပေါ့နော်ကျွန်တော်တချင်းဖွင့်မပြတော့ဆိုတာရင်ဗီဒီယိုတွေက non copyright တွေကအဲ့လိုမျိုးပြန်လာ copyright တွေပြန်ထိပါတယ်ဆိုအလုပ်ရှုပ်လို့ရပြီးတော့ကြိုက်တတ်မဲ့လူတွေအတွက်သူ့မှာ triple sim slot ပါတယ် sim card 2 card ရော sd card ရောအဲ့လိုထိုးလို့ရတယ် okay ဖုန်းနဲ့ပတ်သက်ပြီးတော့ပြောသင့်တာတွေလည်းပြောပြီးပြီဆိုတော့ကျွန်တော်တို့စမ်းသင့်တာတွေလည်းဆက်စမ်းကြအောင်ပေါ့မှာ IP54 rating ပါတယ်ပြောမစင်တော့ water splash resistant ပေါ့နော် Oppo ကကြွယ်ထားတာ multiple liquid resistant ပေါ့ထားပါတော့ကျွန်တော်တို့ coffee တို့ cola တို့ mix tea တို့မှောက်ကြဝါတာဘာညာလောက်တော့ AC ပဲကျွန်တော်တို့လည်းသူ့ကိုရေနွေးပူနဲ့ wine water test လုပ်ပေးထားတယ ဒီရောအဲ့ဒါလိုတော့မလိုဘူးပေါ့နော် IPCC 8 တောင်မဟုတ်တဲ့ဖုန်းတလုံးဘာလို့အဲ့လောက်ထိကျွန်တော်တို့ရွာလဲဆိုတော့သူက SGS certificate ပါပါတာမခန့်တာနော် military grade resistant အောင်ပါလိုက်သေးတယ် Oppo တို့ဒီတစ်ခေါက်တော်တော်ကျန်းတယ်ဘာလို့လဲဆိုတော့ bracket ဖုန်းတွေဗျာသိမလားအရင်အကျန်းခံပါဆိုတော့ဖုန်းတွေမှာမှအဲ့လိုမြင်ရလိမ့်ရှိတဲ့ဟာမျိုးဒီလိုမျိုးဈေးတအားမမြောက်တဲ့သူတို့ရဲ့တန်ဖိုးသင့်မော်တယ်တကူမှအဲ့လိုကြီးတွေပါလာတယ်ဆိုတော့ IPCC 8 ဒီ CC 7 တွေမပါလာထားလိုက်ဗျာဒါ flash လည်းမဟုတ်ဘူး apartment range လည်းမဟုတ်ဘူးသို့တော့အခုနလို military grade resistant တွေ SGS certificate တွေပါတယ်ဆိုတာကလည်းတော့ကျန်းတယ်စိတ်ဝင်စားတဲ့လူတွေအတိအကျပြောရမယ်ဆိုတော့ military grade shock resistant ဒီကောင်လေးပေါ့ဆိုတော့ကဒီကောင်လေးက durability အတွက်တော်တော်လေးကိုခိုင်ခံ့မှုရှိတဲ့ဈေးတာပေါ့နော်အရင်မကြီးတာအဲ့လိုမျိုးဘိုင်းမှာတော့သူ promising တစ်ခုဖြစ်တဲ့ဖုန်းတစ်လုံးလို့တော့ spec ကြီးရတင်သိတာစီရယ်ပြီးတော့သူ့မှာပါတဲ့ဒီ bay and cover လေးကလည်းထပ်ပြီးတော့ protection ဖြစ်စေသေးတယ်အပေါ်ကပြောတော့ anti drop sheet cover ပေါ့နော်ရိုးရိုး cover ထက်ဆိုင်ရင်ဒီကောင်လေးဒီလိုတက်ထားလိုက်မယ်ဆိုရင်ပေါ့ပို့ပြီးတော့ဒီလိုပြုတ်ကြတာဒါကိုပို့ပြီးတော့ကောင်းကောင်းခံနိုင်ရှိစေမယ်ပေါ့တကယ်တော့သူ့အရင်ထွက်ခဲ့တဲ့နောက်တော့ A3 နဲ့ဒီ A3X ကတော်တော်များများတူတယ်အနည်းဆုံးတော့သွားချင်တဲ့ဒီအကျန်းခံပါတယ်ဆိုတဲ့ approach က DNA အတူတူပဲဒီ A3X က spec နည်းနည်းလျော့တယ်ဈေးနည်းနည်းပိုသက်သာပါတယ်ဈေးနှုန်းအနေနဲ့ကတော့ဒီ Oppo A3X က 59,900 လို့သိရတယ်အရင် A3 တော့ဘလောက်တောင်အကျန်းခံတယ်ဘလို့ဆန်းခဲ့ကြရဆိုတာမိတ်ဆွေတို့လည်းသိနေလောက်ပြီပေါ့နော်တကယ်လို့မိတ်ဆွေက Oppo fan တယောက်ဆိုလည်းဒါကိုသဘောကျလောက်တယ်ကဲနောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်တော့ Oppo ကဒီဖုန်းဒီ performance and durability in one device ပါတဲ့အဲ့ဒါသူတို့ရဲ့ဒီကောင်လေး marketing slogan ပေါ့ကျွန်တော်ဖုန်းချောက်သူအမြင်ကိုပြောပါဆိုလို့ရှင်လည်းဒီ Oppo A3X ကသူ့ရဲ့ဈေးပင့်တဲ့နဲ့ tier တစ်ခုမှာ official ဖုန်းတစ်လုံးနေနေပေါ့နော်တော်တော်လေးသူ့ဟာနဲ့သူအကျန်းခံတယ်ဆိုတော့ promising နဲ့လာတယ်performance wise အရာဆိုရှိတယ် Snapdragon 6S Gen 1 နဲ့ဘာမှအရင်ထောင်းဆင်းနေရမျိုးတော့လည်းမဟုတ်ဘူးအဲအဲ့လိုပဲပေါ့နော်အထိုက်ရောက်တော့ရှိရယ်အားပြန်သွေးမဲ့ဆိုရင် 45W Super Voice ပါညာနဲ့ဆိုတော့သူ့အနေနဲ့သူမြင်ရတယ်ပေါ့နော်အားလဲ normal use မှာတော်တော်လေးခံတယ်တနည်းအားဖြင့်မိတ်ဆွေအား Oppo fan တယောက်ဆိုရင်ရွေးချယ်စရာ option ကောင်းတစ်ခုထက်ရတာပဲသူ့ထက်ပိုကောင်းရှင် A3 သွားပဲဆိုတော့ကမိတ်ဆွေတို့ဒီ A3X ကိုဘယ်လိုသဘောရလဲကိုယ့်ရဲ့အမြင်နဲ့အောက်မှာလွတ်လွတ်လပ်လပ်ဝင်မိုင်းခဲ့ရပါတယ်ကျွန်တော်ကတော့ဖုန်းကြောက်သူပါဗီဒီယိုလေးကိုသဘောကျတယ်ဆိုတော့ like left နဲ့ share လုပ်ပြီးတော့ကျွန်တော်တို့ support လုပ်လို့ရပါတယ်။အားလုံးလည်းကျေးဇူးတင်ပါတယ်။ new new ကျွန်တော်အရန်ဆန်းကြည့်ချင်နေတာတခုရှိတယ်။ဒီကောင်လေးကိုကားနဲ့တက်ကြိတ်ကြည့်မယ်ဆိုရင်ရောဘယ်လိုဖြစ်မလဲ။ခံနိုင်ရှိပါမလား။ကျွန်တော်တို့ချက်ကြည့်အောင်။ကဲကျွန်တော်တို့ Oppo A3X ကိုကားနဲ့တက်ကြိတ်ပြမှာဖြစ်ပါတယ်။ဆန်းကြည့်ကြမယ်။
အခုဆိုရင်တော့ကားနဲ့တက်ချိန်တာမှာဘိန်းညာတွေတော့မှဖုံတွေတော့ထသွားတယ်ပေါ့နော်ကျွန်တော်စမ်းကြည့်ရသလောက် display အစအလုပ်ဖြစ်တယ် damage ဖြစ်သွားတာလစ်သွားတာမျိုးမရှိဘူးပေါ့နော်အဲအဲ့လိုပဲဒီအနောက်ဘက်မှာလည်းဘာမှတိတာတဲ့ damage မဖြစ်သွားဘူးဟုတ်ကဲ့ပါ sorry ကြည့်ပြီးကျွန်တော်မိတ်ဆွေများအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဖုန်းကျသူဖြစ်ပါတယ် see you